ခွဲထွားပုံစံအတောင်းဆိုလာတာဟာပြည်တော်စုအတွက်ပဲဖြစ်ဖြစ်ညီချင်းလုပ်ငန်းစဉ်အတွက်ပဲဖြစ်ဖြစ်နိုင်ငံတော်အချုပ်အချာအာဏာတည်ထောင်ခံရရေးအတွက်စိုးရိမ်စရာတော်တော်ကောင်းတယ်လို့ထင်ကြောင်းတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းမှဘုံမှုချုပ်စောမင်းထွန်းကပြောကြားခဲ့ပါတယ်ဇန်နဝါရီလ16ရက်နေ့ကနေပြည်တော်မှာရှိတဲ့စစ်တမိုင်းပြတိုင်းမှာတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့မှ
ဒူချင်းနဲ့အခွင့်အရေးဘာတောင်းမလဲခုခရူရတောင်းနေအဲ့ခရူရတောင်းနေတာအပုံပါပြီလားဒီထဲမှာ NCA ထဲမှာပေါ်ပေါ်လား NCA ထဲမှာဘယ်လောက်ကြီးပါလဲဆိုဂျာကာလာမှာဘာတွေလုပ်မလဲဆိုတာထိအောင်ပါပြီလားသူတို့ရဲ့တောင်းဆိုချက်မှန်းချက်တွေကခုက NCO ဆိုတော့ပြောကြကြဒီ Confederation စံကြံတို့ခွဲထွက်မဲ့ပုံစံတို့တောင်းလာတာကတော့ကျွန်တော်တို့ကဒီဟာတွေဒီနောင်ပေါ့နော်ဒီပြည်တော်စုအတွက်ပေါ်ဖြစ်ဖြစ်ကျွန်တော်တို့ရှေ့လျှောက်ပါမယ်ငင်းငင်းရေးလမ်းစဉ်ဆက်ပဲဖြစ်ဖြစ်နိုင်ငံတော်ရဲ့အချုပ်အခြာအာဏာတည်ရခိုင်ရတဲ့ပြည်တော်စုတည်ရတဲ့တော်တော်လေးကိုပဲစိုးရိမ်စရာကောင်းတယ်လို့ကျွန်တော်ထင်ပါတယ်။ဒါအပြင်ဗိုလ်မှူးချုပ်စောမင်းထွန်းကမြန်မာနိုင်ငံအနေနဲ့ပြည်ရင်းစစ်ဆိုတာဟာမရှိကြောင်းလက်ရှိတိုက်ပွဲတွေဟာတောင်ကျန်းသူနှိမ်နင်းရေးစစ်ပွဲတွေသာဖြစ်တယ်လို့လည်းသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဒါအပြင်တက်မတော်သတင်းမှန်ပြန်ကြားရေးကော်မတီဥက္ကဋ္ဌဗိုလ်ချုပ်စိုးနိုင်ဦးကလည်းမိမိတို့အနေနဲ့ထိုးတောင်ဝင်အရေးတော်မှာကိုထိပါလာမယ်ဆိုရင်တော့အထိကိမခံဘူးလို့ပြောထားကြောင်းနဲ့မိမိတို့ဟာကာကွယ်ဆောက်ရှောက်ဖို့တာဝန်ယူထားပါတယ်လို့ပြောကြားခဲ့ပါတယ်။